သတင်းထွားတွေကိုဆက်လက်တင်ဆက်မှာပါ ဆန့်ကျင်ဘက်အင်အားစုတွေကိုအမြင့်ပြတ်ချိန်မုံသွားမယ်လို့စစ်ကောင်စောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကမင်းကတက်မတော်နေအခမ်းအနားမှာပြောသွားတာဟာစစ်ကောင်စီအနေနဲ့စစ်ရာဇဝတ်မှုကိုဆက်လက်ကျူးလွန်သွားမယ်ဆိုတာဝန်ခံလိုက်တာဖြစ်တယ်လို့ NUG သမရယုံပြောခွင့်ရက VOA ကိုပြောပါတယ်။ American ပြည်ထောင်စုနဲ့ဗြိတိန်နိုင်ငံတွေကစစ်ကောင်စီအပေါ်ပြစ်မှတ်ထားပိတ်ဆို့အရေးယူမှုတွေတိုးမြင့်လောက်ဆောင်နေချိန်မှာပဲစစ်ကောင်စီဥက္ကဋ္ဌကအတိုက်ခံတွေပေါ်ဖိနှိပ်မှုတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်သွားမယ်အကြောင်းပြောလိုက်တဲ့အပေါ်တုံ့ပြန်ချက်တွေကိုစူးစီးတင်ပြထားတာကိုကြည့်ရှုကြရအောင်ပါ။မြန်မာနိုင်ငံမှာမနေ့ကစစ်တပ်ကျင်းပတဲ့တပ်မတော်နေ့အခမ်းအနားနဲ့တိုက်ဆိုင်ပြီးစစ်ကောင်စီကိုဗြိတိန်နဲ့အမေရိကန်ပြည်ထောင်စုတွေကပြစ်မှတ်ထားအရေးယူမှုတွေတိုးမြင့်လှုံ့ဆော်ခဲ့ပါတယ်။ဒါပေမဲ့စစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့သူ့ကိုဆန့်ကျင်တဲ့အင်အားစုတွေကိုအမြင့်ပြတ်ချေမုန်းသွားမယ်လို့သူ့ရဲ့တပ်မတော်နေ့မိန့်ခွန်းထဲမှာအခိုင်အမာပြောကြားသွားပါတယ်။ဒီအပေါ်မှာ NUG အမျိုးသားညီညွတ်ရေးအစိုးရရဲ့သဘောထားတုံ့ပြန်ချက်ကိုသမရာယုံပြောခွင့်ရဦးကျော်စောက VOE ကိုအခုလို Zoom ကနေပြောပါတယ်။တစ်ချိန်လုံးကလည်းသူ့ကိုလူခေါင်းရောင်ဆောင်ပြီးတော့ငင်းကြေးနှစ်ဖြစ်ရမယ်ဆိုပြီးကြင်ညာပြီးတော့ကြင်ညာလို့ကြင်ညာအပြစ်သက်အပြစ်ခတ်ရစဲသူတစ်ဖက်သက်အပြစ်ခတ်ကြင်ညာလို့ဆိုပြီးတော့ကြင်ညာအားလုံးကလိန်ညာနေတာလူတိုင်းနဲ့သိတယ်။ဆိုတော့သူဘယ်လိုပဲပါဇက်ကဘယ်လိုပဲထွက်ထွက်မင်းသားစကားပဲထွက်ထွက်ဘလူးစကားပဲထွက်ထွက်ဘာပဲထွက်ထွက်သူလုံနေတဲ့လူရက်ကလူသက်နေတဲ့လူရက်အဲ့ဒါကိုသူလူသက်နေတယ်ဆိုတော့သူဝင်ခံပြီးတော့ပြည်သူအစိုးရကိုသူတို့ပြည်သူတွေနဲ့ပြည်သူတွေကိုတတ်ဖြတ်မယ်ဆက်တတ်ဖြတ်ဖို့ကြိုးစားမယ်ဆိုတော့သူဝင်ခံသွားတာပဲဒါကစစ်ရာဇဝတ်မှုကျူးလွန်နေတဲ့ဟာကိုသူဝင်ခံသွားခြင်းဖြစ်ပါတယ်ဒါဆိုရင် NUG အနေနဲ့ရောရှေ့ဆက်ဘလူးရက်တည်သွားမလဲကျွန်တော် NUG ဆိုတော့ပြည်သူတွေရဲ့ဆန္ဒစစ်မှန်တဲ့ဆန္ဒကိုချက်အောင်လို့လောက်ကိုင်းတန်တဲ့တန်ချပြီးလောက်ကိုင်းဒီတက်ဘောဝင်နေတဲ့ပြည်သူတွေနဲ့အတူဟာရက်တီပြီးတက်ဘောဝင်နေတဲ့ပြည်သူအစိုးရရေဟုတော်လိုက်ရပေါက်ပေါ်လာတဲ့ရေဟုတော်လိုက်ရအစိုးရတရက်ဖြစ်တယ်လေအမည်ပြည်သူရဲ့ဆန္ဒအစစ်မှန်ဖြစ်တဲ့ဒီမြန်မာနိုင်ငံမှာကြမ်းကြုတ်ရက်ဆက်တဲ့စစ်အာဏာရှင်စနစ်ကိုအမြင့်ပြတ်နေပြီးတော့တွန်းလှန်ဖျက်ဆီးပြီးတော့ပြည်သူတိုင်းရင်းသားပြည်သူလူထုတွေလိုချင်တောင်းတတဲ့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံဖြစ်အောင်ကြိုးစားပြီးတော့ဆောင်ရွက်နေတယ်ဆိုတော့ကြိုးကြပါရစေဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကတော့မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းမှုကိုဆန့်ကျင်ကန့်ကွက်ခဲ့တဲ့နိုင်ငံတွေကိုအကြမ်းဖက်လုပ်ရက်ကိုထောက်ခံသူတွေဖြစ်ရှုံချခဲ့ပြီးသူတို့လုပ်ရက်ဟာမှားယွင်းနေတယ်လို့တက်မတော်ကကိုနီးကိုဟန်နဲ့ဒီမိုကရေစီကိုပုံဖော်နေမှုမှာပူးပေါင်းပါဝင်တဲ့ကြောင်းသူကပြောကြားခဲ့ပါတယ်။တက်မတော်နေ့အခမ်းအနားဖြစ်စစ်ကောင်စီကတရုတ်လို့တိုက်လေရင်တချို့ကိုတရုတ်ပြပြန်တန်းခဲ့ပါတယ်။မြန်မာပြည်သူတွေအပေါ်စစ်ကောင်စီရဲ့ဖိနှိပ်မှုတွေမှာပြင်းထန်လွန်ပြီးလေကြောင်းကနေပါတိုက်ခိုက်နေတဲ့လုပ်ရက်ကိုဟန်တားနိုင်ရေးစစ်ကောင်စီနဲ့သူ့ကိုပံ့ပိုးနေတဲ့လုပ်ငန်းရှင်တွေအပေါ်အမေရိကန်ပြည်ထောင်စုနဲ့ဗြိတိန်နိုင်ငံတွေကထပ်ပြီးပိတ်ဆို့အရေးယူတာဟာထိရောက်မှုမရှိဘူးဆိုတာကိုပြနေတယ်လို့မြမအရေးလှုပ်ရှားနေတဲ့နိုင်ငံတကာအဖွဲ့အစည်းတွေကတုံ့တက်ကြပါတယ်။ American အခြေစိုက် Campaign for a New Myanmar ရဲ့ညွှန်ကြားမှု Simon Billiness ကအခုလို Zoom ကနေ VOE ကိုပြောပါတယ်။Well, I think the current US sanctions, including the new sanctions that were announced last Friday, really fall short of what the US can do. ပြီးခဲ့တဲ့တောက်ကြာနေ့ကကြေညာခဲ့တဲ့ပိတ်ဆို့အရေးယူမှုအသစ်တွေပါဝင်လက်ရှိအမေရိကန်ရဲ့ပိတ်ဆို့အရေးယူမှုတွေဟာမြန်မာစစ်တပ်ပေါ်မှာထိထိရောက်ဖိအားပေးလှုပ်ဆောင်တဲ့နေရာမှာလွဲချော်နေတယ်လို့မြင်ပါတယ်။ကျွန်တော်တို့ဖြစ်စေချင်တာကမြန်မာနိုင်ငံကိုလေရင်လောင်စာဆီတွေရောင်းချမှုထိထိရောက်တားမြစ်ပိတ်ပင်မှုဖြစ်ပါတယ်။ဒါမှပဲမြန်မာလီဒါအနေနဲ့တိုက်လေရင်တွေရဲရင်တွေကိုအသုံးမပြုနိုင်တော့ဘဲနဲ့အရက်သားတွေပေါ်မှာလေကြောင်းတက်ခိုက်မှုကိုရပ်တန့်စီဖို့ထိရောက်တဲ့နီလန်တစ်ခုဖြစ်လာမှာပါ။ဒါကြောင့်လဲဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကလက်နက်ကင်ဆန့်ကျင်သူတွေကိုအပြတ်ချေမုန်းသွားမယ်လို့ပြောဆိုတဲ့အပေါ်မှာမအံ့ဩမိကြောင်း Simon Billiness ကဆိုပါတယ်။ We've also been pressing the US to do what the European Union has already done and that's put sanctions on Myanmar. ယူပတ်တမကကချမှတ်ခဲ့တဲ့ရေယူပိတ်ဆို့မှုတွေအတိုင်းလှုပ်ဆောင်ဖို့အမေရိကန်ကိုကျွန်တော်တို့ဖိအားပေးခဲ့ပါတယ်။ဒါကတော့စစ်တပ်ရဲ့ဝင်ငွေအရင်းအမြစ်ဖြစ်တဲ့မြမရည်နံတဲ့သဘောတန်ငွေလုပ်ငန်း MOG အပေါ်မှာအမေရိကန်ကပိတ်ဆို့အရေးယူဖို့ဖြစ်ပါတယ်။ဒါပေမဲ့လည်းသူတို့ဒီအချက်ကိုမလုပ်နိုင်ဘူးဖြစ်နေပါတယ်။အမေရိကန်ကဒီလိုမျိုးပိတ်ဆို့အရေးမယူထားတဲ့အတွက်မြမစစ်တပ်အတွက်ရတနာတန်ငွေပိုက်လိုင်းကနေရတဲ့ဝင်ငွေတွေဟာထိုင်းနိုင်ငံကနေတဆင့်စီးဝင်နေပါတယ်။ဒါကြောင့်မို့မြန်မာစစ်တပ်ပေါ်မှာအမေရိကန်ကထိထိရောက်ရောက်ဖိအားပေးနိုင်ရက်သားနဲ့မလုပ်ဘဲနဲ့ပြက်ကွက်နေပါတယ်။ဒါကြောင့်အခုလိုမျိုးဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပြောကြတာကိုကျွန်တော်အနေနဲ့မအံ့ဩပါဘူး။
ဘာဖြစ်လို့လဲဆိုတော့သူ့လုပ်ရက်တွေကိုပြောင်းလဲစေဖို့ထိရောက်တဲ့ဖိအားပေးမှုမျိုးကိုအမေရိကန်ဥရောပသမဂ္ဂဗြိတိန်နဲ့အာဆီယံနိုင်ငံတွေကမလုပ်နိုင်လို့ပဲဖြစ်ပါတယ်။မနေ့ကထုတ်ပြန်တဲ့ဗြိတိန်နိုင်ငံရဲ့ပိတ်ဆို့အရေးယူမှုအသစ်ထဲမှာစစ်တပ်ကိုလေရင်လောင်စာစီတိုက်ရိုက်ထောက်ပံ့နေတဲ့မြန်မာကုမ္ပဏီတွေကိုပဲပိတ်ဆို့အရေးယူတာဟာထိရောက်မှုမရှိဘူးလို့ဗြိတိန်အခြေဆိုင်မြန်မာရေးလှုပ်ရှားနေတဲ့ Burma Campaign UK ရဲ့အမှုဆောင်ညွှန်ကြားရေးမှူးမာခ်ဖာမနာက VOE ကိုပြောပါတယ်စစ်တပ်ကနေအရက်သားအသုံးပြုဖို့ရည်ရွယ်ထားတဲ့လေရင်လောင်စာစီတွေကိုလည်းမှာယူထားတဲ့အတွက်ပါဝင်ပတ်သက်နေတဲ့ဗြိတိန်ကုမ္ပဏီတချို့ကပါဗြိတိန်အစိုးရအနေနဲ့ပိတ်ဆို့အရေးယူတင်ကြောင်းသူကပြောကြားခဲ့ပါတယ်ရှင်